ทีนี้เขาสิปีดาดาเขาช่วยอันอีวะก็เชื่อในอันซาแต่เป็นมันได้ก็จะนอนแบบย่อไรยาฮาลิวเลยจะย่อไรบ้างไหมพอลิซีที่คู่กูยิ่งพอจะได้ข้ามาไอ้พอลิซีที่ก็มามามาสุดาเชิงตะคุบไปมาเจ้าจี้อะไรเชิงตะคุกาลาตะคุบอลงเกเรเซนเนี่ยเราก็ผิดไปเลยมั้ยฉันก็เอาคุณเนี่ยกูอติจามามาไม่รอฉันเลยอ่ํามาล่ะพี่ไอ้เฉิงก็ฉันสวีเดนมาชื่อนี่ล่ะยูเคနိုင်ငံมาอลุตมะฤสันนาปะจาUK နိုင်ငံမှာရှိတဲ့ဒီ local အလုပ်သမားတွေက EU အလုပ်သမားတွေဥရောပနိုင်ငံကအလုပ်သမားတွေထွက်သွားသူတို့ရဲ့အလုပ်တွေကိုလာရောက်ခွဲဝေယူနေတဲ့အတွက်သူတို့လစာတွေနေတယ်ဆိုပြီးတော့အငင်းအကြီးကျယ်အငင်းပွားမှုတွေဖြစ်ပြီးကျွန်တော်တို့ဒီဆန္ဒပြမှုတွေဖြစ်ကြတာကျွန်တော်အမှတ်မမှားဘူးဆိုရင်အဲ့ဒီချိန်တော့ကတော့ရဲတွေနဲ့တော့ဆက်ဒီလူရင်းဆန်ကားတွေဖြစ်ကြတာနောက်ဆုံးကြတော့ဥရောပသမဂ္ဂကလည်းကန့်ကွက်တယ်နောက်ဆုံး UK အစိုးရကလည်းတရင်ထုတ်ပြန်တယ်အဲ့လိုလုပ်လို့မရဘူးဒါဒီငါတို့ဒီဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်တဲ့အတွက်ငါတို့ဒီနိုင်ငံသားတွေအခြေချင်းကူလူဆက်ဆံလို့ရတယ်ဆိုပြီးပြောကြတယ်နောက်ဆုံးကြတော့လေပြီးဆုံးသွားတာပေါ့အဲ့ဒီမှာတော့အလုပ်သမားတွေအငင်းပွားတဲ့အချက်ကအလုပ်ကိုင်တွေကဒီ EU နိုင်ငံလူလက်ဆောင်ခီးသွားလာခွင့်ဖြစ်သွားတဲ့ခါကျတော့လူတိုင်းလူတိုင်းက brain drain တွေဖြစ်ပြီးရွှေ့ပြောင်းသွားလာကြတဲ့ခါကျတော့ labor market မှာအလုပ်တွေရှားလာတာပေါ့ပေါ်လာတဲ့ဒီအလုပ်သမားတွေက supply နဲ့ demand မှာကမန်းတဲ့ supply ကများနေတဲ့ခါကျတော့အလုပ်ရှင်တွေကအခွင့်အရေးပူရပြီးအလုပ်သမားတွေကဒီအလုပ်ဒီ labor market မှာကိုယ့်ရဲ့လုပ်အားခကိုတောက်ခံပြီးဈေးပူတောင်းလို့မရဘူးပေါ့ပြောချင်တာလစာတွေမတိုးဘူးပေါ့အဲ့တော့အလုပ်ရှင်တွေက benefit ဖြစ်သွားတာပေါ့အကျိုးကျေးဇူးတွေခံစားလိုက်ရတာဘလောက်တိတောင်အကျိုးကျေးဇူးတွေခံစားရလဲဆိုရင် 0 hour contract ဆိုတာတော့ပေါ်လာတာအလုပ်ကြဘူးကြရလားမသိဘူးအလုပ်ရှင်ကကိုယ့်ကိုအလုပ်ခံတယ်ကျွန်တော်ဆိုရတာအင်္ဂလန်နိုင်ငံရောက်တဲ့အချိန်မှာမျက်လုံးပေါင်ပြူသွားတယ်မကြဘူးတဲ့ဟာကိုယ့်ကိုအလုပ်ခံတယ်ဒါပေမဲ့တပတ်အလုပ်ဘယ်နှစ်နာရီလဲလို့မေး 0 hour ဒါပေမဲ့သူပါမန်းနဲ့ခံထားတယ်အလုပ်ရှင်ခေါ်မယ်အလုပ်မရှိအိမ်မှာနေအဲ့တော့အလုပ်ရှိလို့လာရရင်ပဆိုင်ရမယ်။ပြောချင်တာကတပတ်ကို6နိုင်လည်းဖြစ်ရင်ဖြစ်မယ်။3နိုင်လည်းဖြစ်ရင်ဖြစ်မယ်။10နိုင်လည်းဖြစ်ရင်ဖြစ်မယ်။နိုင်20လည်းဖြစ်ခြင်းဖြစ်မယ်။အဲ့ဒါကိုလွတ်တော်မှာဥပဒေတစ်ခုကိုပြဋ္ဌာန်းပြီးတော့လုပ်ထားတာ။အဲ့တော့အလုပ်ရှင်တွေကအသာကြီးပဲ။ဦးကျွန်တော်ဒီနိုင်ငံမှာဆိုရင် Sport Direct ဆိုတဲ့ဒီအားကစားဝတ်စုံတွေရောင်းတဲ့နာမည်ကြီး brand တစ်ခုရဲ့ဂုဏ်ထိုက်ဆိုရင်အဲ့လိုမျိုး0 hour contract တွေနဲ့အလုပ်သမားတွေခံထားတာအများကြီးပဲအဲ့လောက်ထိအလုပ်သမားတွေရဲ့ဘဝဟာမရေမရာဖြစ်လာတာအဲ့တော့အငင်းပွားမှုတွေဖြစ်ကြပြီငါတို့တွေရဲ့လုပ်တွေကို EU ကလူတွေကလာရောက်လူယူကြတယ်လောက်ကလာစားလည်းမတိုးဘူးပေါ့အဲ့မှာ1980ဘဝတုန်းကဒီအသက်ကြီးတဲ့လူတွေကပြောတယ်ငါတို့ခေတ်ကဆိုရင်ဒီနေ့စဉ်တစ်တိုင်းလောကလာစာတက်တယ်ပေါ့အခုဆိုရင်လောကလာစာကမတိုးတလောက်ပြောသွားတာယော့သွားဖို့ပဲရှိတယ်အဲ့လိုသူတို့အငင်းပွားရကြပြီးတော့နောက်ဆိုဘရက်ဆစ်ဒီဖြစ်ပေါ်လာပြီးဒီနိုင်ငံရေးသမားတွေမဆပ်ပေါ်တဲ့ဂျိုဆွန်တို့ကစားအဲ့ဒါကိုကင်ဆယ်ပြီးတော့သူက EU ကနေထွက်ဖို့အတွက်လှုပ်ဆော်လိုက်တာဒီနေ့ EU ကတကယ်ထွက်သွားလိုက်ရပြီ
ดังนั้นอียูอาร์เกทอดตัวไล่ยังไต้บีซีบอยเป็ดเปียดออกมาลูลูยูเกนเองเป็ดบัวเปียดตัวออกมาลูลูแต่เพื่อกะนี่เจเนลูดีกามิวมิวบลาวเป็ดเปียดอียูอาร์เจนี่ทัวร์ลาเร่ขามาบามาโรไม่เพียบบุกลูเบย์บรีดิ้งสูบีโรตุลูจุยจอบีโรตัวลาจาร์เออร์เนดีน้องซงดีเปียดเนี่ยเปียดเนมาบาเบยูเกย์ยูเอสเอออสเตรเลียเอsecurity initiative ဆိုပြီးတော့ nuclear submarine technology ကိုအော်စတြေးလျနိုင်ငံကိုပေးမယ်ဆိုပြီးတော့ US နဲ့ UK ကပြင်သစ်မသိအောင်ကြိတ်ပြီးတော့စာချုပ်ချုပ်လိုက်တဲ့အချိန်မှာပြင်သစ်နိုင်ငံကအကြီးအကျယ်ပေါက်ကွဲပြီးမဟာမိတ်နိုင်ငံများတငယ်ချင်းတွေအချင်းချင်းပေါ့နောက်ကျောဓာတ်နဲ့ထိုးတယ်ဆိုပြီးတော့ပြင်သစ်နိုင်ငံပြင်သစ်သမ္မတပြင်သစ်နိုင်ငံဂျိုင်းဝန်ကြီးကဒေါ်နဲ့မော်နဲ့ထွက်ပြောပြီးတော့ဝါရှင်တန်မှာရှိတဲ့ပြင်သစ်သမ္မတကိုပြန်ခေါ်အော်စတြေးလျမှာရှိတယ်ကံဘာရမှာရှိတဲ့ပြည်သိရဲ့တာမတ်ကိုပြန်ခေါ်တဲ့အထိပြည်သိသမရာစိတ်ဆူသွားတာဖြစ်ချင်တော့အော်စီအာနိုင်ငံကပြည်သိနိုင်ငံကနေပြီးတော့ကဲဒီနျူကလ িয়ার ဆပ်မရင်းပေါ့နော်ရင်းငုတ်တင်မောင်းနဲ့ပတ်သက်ပြီးဝယ်ယူမယ်ဆိုပြီးတော့ကြိတ်ပြီးသူတို့ဆွေးနေတာ2016ထဲကအဲ့ဒါပြည်သိကအီလီဆွဲနေတယ်ဒါပေမဲ့သူတို့ကနောက်ဆုံးကြတော့အယောင်းဝယ်တွေတော့ဖြစ်လာတော့မင်းဒေါ်လာဘယ်နှသန်းပေါ့ဘယ်နှဘီလီယံပေါ့ဒါပေမဲ့အဲ့ဒီချိန်မှာအော်စီယာတောင်ရှိတူလူကပြည်သစ်နဲ့လာဆွေးနွေးပြီးမယ်လေအမေရိကန်နဲ့နောက်ကွယ်နဲ့ကြိတ်ပြီးဆွေးနွေးနေတယ်ဘယ်သူမှမသိလိုက်ဘူးအမေရိကန်နဲ့ UK နဲ့ကြိတ်ပြီးဆွေးနွေးနေပြီးတော့နောက်ဆုံးကြတော့အမေရိကန်သမ္မတရေပြည်သစ်ဒီ UK ဝန်ကြီးချုပ်ရေအော်စီယာဝန်ကြီးချုပ်၃နိုင်ငံပါတဲ့ဒီ online ကနေပြီးတော့မိကုံပြောပြီးတော့orchestra ဆိုတဲ့ AUK US orchestra ဆိုတဲ့အဖွဲ့ကြီးကိုဖွဲ့လိုက်ပြီးတော့တရုတ်နိုင်ငံကိုရင်ဆိုင်မယ် Indo Pacific ဒေသမှာရင်ဆိုင်မှုဆိုကြေညာလိုက်တဲ့အခါမှာပြည်သစ်အစိုးရကဒေါ်ဂျီမော်ဂျီနဲ့ပြောတာသူတို့နောက်ကျတော့ဒါတို့တို့ခံတာပေါ့အဲမှာ Global Britain ကလည်းလုံးမယ်ဆိုတဲ့ဒီ Brexitia လို့ခေါ်တဲ့ EU ကနေထွက်မယ်ဆိုတဲ့မဲဆွဲခဲ့တဲ့လူတွေကတော့အောင်ပွဲခံတာဒီရင်အရေးကြီးတဲ့ဆွေးနွေးပွဲတွေမှာဆိုရင်အရေးကြီးတဲ့မဟာမိတ်တွေလုပ်မယ်ဆိုရင်ပြည်သစ်နိုင်ငံကိုထားခဲ့လို့မရဘူးပြည်သစ်ကသဘောဟိုပြည်သစ်ကဟိုဒီလောက်ရက်ကိုကြည်ပါလားသူကမဟာမိတ်နိုင်ငံချင်းချင်းလဲတကယ်ချင်းချင်းလဲပြောနေတယ်ဟာလားသူနဲ့ဒီတရုတ်နိုင်ငံရုရှားနိုင်ငံနဲ့တလောက်အဆင်မပြေတဲ့ခါကျတော့တရုတ်နိုင်ငံရုရှားနိုင်ငံမှာကျတော့သူ့တာမတ်ကိုပြန်မခေါ်ဘူးကို့အချင်းချင်းလေးဒါလေးဖြစ်တာနဲ့ကိုတာမတ်ပြန်ခေါ်ရလားဆိုပြီးတော့ထုံးစံတိုင်းအင်္ဂလိပ်နဲ့ပြင်သစ်နဲ့ဆိုတာလဲยาซวยเนี่ยฉีบิรอมะเตยาวยาซวยเนี่ยฉีบิมะเตยาเนาะตะไมจ้องหูฉีดาตะไมตะชาลงมาอเปียนลันไต่နေจ๋าอธุทิเพปิญเสกก็ละไต่ตามยาเลยอังกฤษกูเออไอ้โลอเปียนลันပြောสู่หูดิดิมหาเมฆနိုင်ငံကြီးများมาစိတ်ဝင်စားဝယ်တွေ့ရတယ်ဒီရဲ့ပိုင်းတွင်มาအဲ့မမသူစားတာတခုကပြီးခဲ့တဲ့အပတ်ကကျွန်တော်တို့သေးတော့ဝယ်ဒီနိုင်ငံမှာတော့ Tesco ပေါ့သေးတော့ဝယ်တော့ဒီကုန်တိုက်ကြီးရဲ့ store ဆိုင်ကြီးရဲ့စင်နေပေါ်မှာပစ္စည်းတော်တော်များများမတွေ့ဘူးအထူးသဖြင့်ကျွန်တော်ဆိုလို့ဆိုရင်နွားနို့ဝယ်တာနွားနို့တော့မရှိဘူးစင်နေအားလုံးဒီ empty ဖြစ်နေတယ်ခါလီဖြစ်နေတယ်အဲ့တော့တိုင်းပြည်ကဒီဒါဒုတိယအချိန်ဒါ UK နိုင်ငံမှာတွေ့ရတာပဲပထမအချိန်တုန်းကတော့ကျွန်တော်တို့ COVID 2020 March လမှာ COVID ပထမလိုင်း lockdown ဖြစ်မယ်လို့ကြေညာခင်မှာလူတွေအလူရက်ဝယ်ကြတဲ့ခါကျတော့ဒီကုန်တိုက်တွေမှာပစ္စည်းတွေပြတ်သွားသလိုပဲယခုလေထူးထူးဆန်းဆန်းကုန်တိုက်တော်များများစတိုးဆိုင်တော်များမှာစင်နေအားလုံး empty ဖြစ်နေတယ်ပစ္စည်းတွေမရှိဘူး